ဇူလိုင်လ21ရက်နေ့ကနေစတင်ပြီးရန်ကုန်က YBS ရင်းနှီးမှာကတ်နဲ့ငွေပေးချေတဲ့စနစ်စတင်ပါပြီ။ဒါပေမဲ့လက်ရှိပြေးဆွဲနေတဲ့ရင်စည်အားလုံးမှာမဟုတ်သေးပါဘူး။ပထမအတုံးအနေနဲ့ရင်စည်900ကျော်မှာကတ်စနစ်စတင်အသုံးပြုမှာဖြစ်ပါတယ်။21ရက်နေ့မှာကျွန်တော်တို့ YBC ကရင်လိုင်းအားလုံးလမ်းကြောင်း10ခုပေါ့နော်။ရင်လိုင်းအားလုံး9လိုင်း။နောက်ဘန်နူလာဆိုရင်လမ်းကြောင်း6ခု၊ရင်လိုင်း5လိုင်းပေါ့နော်။ဆိုတော့အားလုံးပေါင်းဘက်စကားရေအတွက်က569စီပေါ့။ဆိုတော့အဲ့ဒါကိုကျွန်တော်တို့ကစပြီးတော့မိတ်ဆက်အနေနဲ့စပြီးတော့သုံးဖို့လုပ်ပါမယ်။21ရက်နေ့မှာစပါမယ်။ငွေပေးချေရမယ့်ကတ်တွေကိုကားမတ်တိုင်တဲ့အနီးတစ်ဝိုက်မှာရှိတဲ့GNG ဆိုင်102ဆိုင်နဲ့စုလေတမိုင်းတာမွေတို့မှာဖွင့်ထားမဲ့ YPS Service Center တွေမှာဇူလိုင်လ16ရက်နေ့ကနေစတင်ရောင်းချပေးသွားမယ်လို့ YRTA ကပြောပါတယ်။အဆိုပါကတ်ရက်ကတ်ကိုငွေကျပ် 2,000 နှုန်းနဲ့ရောင်းချပေးသွားမှာဖြစ်ပြီးကျပ် 1,000 ကနေကျပ် 5,000 အထိငွေဖြည့်သွင်းနိုင်တယ်လို့ဆိုပါတယ်။ဒါပေမဲ့လက်ရှိအသုံးပြုနေတဲ့ငွေထည့်ပုံးတွေကိုတော့ဆက်လက်ထားပေးသွားမယ်လို့ YRTA ကပြောပါတယ်။ဒီကတ်စနစ်တက်စင်းကြောင့်ပုံးတွေမလိုတော့ဘူးလားလိုအပ်ပါသေးတယ်။ဘာကြောင့်ပါလဲ။ကတ်သွားရင်တူကမှငွေမကုတ်ငွေမရှိတော့ဘူးဖြစ်ခဲ့ရင်လည်းသူငွေပေးပြီးတော့ကြိုက်တယ်လို့သူစီးလို့ရအောင်ဒီစနစ်တိုင်းသွားတာဖြစ်ပါတယ်ဒီလိုလုပ်တဲ့အတွက်လည်းငွေပုံးတွေအတွက်ဘာမှအခက်အခဲထိခိုက်မှုမရှိနိုင်ပါဘူး YBS ရင်းလိုင်းတွေမှာကတ်စနစ်နဲ့ငွေပေးချေတဲ့စနစ်အသုံးပြုဖို့ YBS စနစ်စတင်ပြောင်းလဲကြတဲ့ကရန်ကုန်တိုင်းအစိုးရအဖွဲ့ကကတိပေးခဲ့တာဖြစ်ပြီး၃နှစ်ကျော်မှသာအကောင့်ထည့်ဖော်နိုင်တာဖြစ်ပါတယ်လာမယ့်ဩဂုတ်လမှာ YUPT ကုမ္ပဏီကရင်လိုင်း21လိုင်းရင်စည်600ကျော်ကိုဒုတိယအတုပ်အနေနဲ့ကတ်စနစ်တက်ဆင်သွားမယ်လို့သိရပါတယ်ခင်ဗျာ။